ပါဠိစောပါဒီကနေ့ဇူလိုင်လ23ရက်နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုအစီအစဉ်စတင်မှာတော့မေနောက်ဆုံးရထားတဲ့သတင်းတွေကိုကျွန်မမြန်နေခင်ကတင်ဆက်ပေးတော့ပါမေဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်ကမဲပုံတင်ခွင့်ရထားတဲ့နိုင်ငံရေးပါတီတွေကိုလက်နက်ကိုင်အဖွဲ့တွေနဲ့မပတ်သက်ဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကညွှန်ကြားထားတယ်ဆိုတဲ့သတင်းဘင်္ဂလားပီလီဝါမှာနောက်လာမည့်ဆေးရက်အတွင်းမုန်တိုင်းငယ်တစ်ခုဖြစ်ပေါ်လာနိုင်တယ်လို့မိုးစလာကထုတ်ပြန်လိုက်တဲ့သတင်းကရှင်ပြည်နယ်ဗမော်မြို့နယ်ထဲမှာဇူလိုင်လ7ရက်နေ့မနေ့ညကစပြီးစစ်ကောင်စီကညမထွက်ရအမိထုတ်ပြန်ထားတဲ့သတင်းစားတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်ရခိုင်ပြည်နယ်ထဲကနိုင်ငံရေးပါတီအဖြစ်မဲပုံတင်ခွင့်ရထားတဲ့နိုင်ငံရေးပါတီတွေကိုဘေးလက်နက်ကိုင်အဖွဲ့အစည်းတွေနဲ့မှမပတ်သက်ကြဘူးဆိုပြီးစစ်ကောင်စီရဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကညွှန်ကြားလိုက်တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ရခိုင်ပြည်နယ်တာဝန်ခံဦးအောင်မိုးမြင့်နဲ့ရခိုင်ပြည်နယ်ထဲမှာမဲပုံတင်ကြထားတဲ့ရခိုင်ဥဆောင်ပါတီအပါအဝင်ပါတီ၅ခုတို့နဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရုံးမှတွေ့ဆုံတဲ့အချိန်မှာအခုလိုညွှန်ကြားခဲ့တာဖြစ်တယ်လို့သိရပါတယ်။လက်နက်ကိုင်အဖွဲ့အစည်းတွေနဲ့မပတ်သက်ဖို့ဆိုတာနိုင်ငံရေးပါတီများမဲပုံတင်ရှင်းဆိုင်ရာဥပဒေနဲ့ဤဥပဒေမှာလေးပါပြီးသားပဲဖြစ်ကြောင်းအဲ့ဒီတွေးဆောင်ပွဲကိုတက်ရောက်ခဲ့တဲ့မြို့တိုင်းရေးသားပါတီဥက္ကဋ္ဌဦးအေးထွန်းကပြောပါရီအဲ့ဒီနေ့ကတွေးဆောင်ပွဲမှာရခိုင်ဥဆောင်ပါတီ AFP မြို့တိုင်းရေးသားပါတီ MNP မြို့တိုင်းရေးသားဖွံ့ဖြိုးတိုးတက်ရေးပါတီ MNDP ခမည်းအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီနဲ့ရခိုင်ပြည်နယ်အမျိုးသားအင်အားစုပါတီ RSUP တို့တက်ရောက်ခဲ့တယ်လို့သိရပါရီအခုဇူလိုင်လဒုတိယပတ်စေရက်အတွင်းဘင်္ဂလားပင်လယ်ော်မှာမုန်တိုင်းငယ်တစ်ခုဖြစ်ပေါ်လာနိုင်တယ်လို့မူလီဝါဒနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကဇူလိုင်လ17ရက်နေ့ကထုတ်ပြန်ထားပါတယ်အနောက်တောင်မုတ်တုံလီဟာလေကက်ပလီပင်လယ်ပြည်နဲ့ဘင်္ဂလားပင်လယ်ော်တို့မှာအာအသင်တင်းကနေအာကောင်းနိုင်တယ်လို့လေထုတ်ပြန်ချက်ကဆိုထားပါတယ်မိုးရွာသွန်းမှုအခြေအနေနဲ့ပတ်သက်လို့ကတော့စကိုင်းတိုင်းအောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းရန်ကုန်တိုင်းဤရဝတီတိုင်းတနင်္သာရီတိုင်းချမ်းပြည်နယ်တောင်ပိုင်းနဲ့အရှိပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာရော့သွန်းမြေထက်ပိုနိုင်ပြီးရခိုင်ပြည်နယ်မှာတော့ရော့သွန်းမြေအောက်ရော့နေနိုင်ကနေပြည်တော်၊စကိုင်းတိုင်းအထက်ပိုင်း၊ပဲခူးတိုင်း၊ကရှင်ပြည်နယ်၊ချမ်းပြည်နယ်မြောက်ပိုင်းနဲ့ရှမ်းပြည်နယ်တို့မှာရော့သွန်းမြေခန့်မိုးထစ်ရှုံရွာနိုင်တယ်လို့လည်းဆိုထားပါတယ်ရှင်။ရန်ပြည်မြို့မှာအဝေးပြေးကောင်းဝန်ဆောက်လုပ်ဖို့အတွက်မြေခွဲဝင်ယူခဲ့ရမှာမုံလမြေပိုင်ရှင်တွေကိုကောင်းဝန်တည်ဆောက်ပြီးရင်ပေ40-60ရှိတဲ့မြေနေရာပေးမည်ဆိုပြီးစာချုပ်ရှုပ်ဆိုထားခဲ့ကြပြီးမဲ့9နှစ်လောက်ကြာရတဲ့အထိစာချုပ်အတိုင်းမြေနေရာမရကြသေးဘူးလို့မြေပိုင်ရှင်တွေကပြောကြပါရီပြီးခဲ့တဲ့2016ခုနှစ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်ကဦးဖိုးသွေဦးအောင်မြင့်နဲ့ဦးတာလာအောင်တို့ပိုင်တဲ့ရန်ပြည်မြို့အဝင်ခမောင်းကတင်ရွာအနာကလေးမြေလေးဧကကိုအဝေးပြေးကောင်းဝန်ဆောက်လုပ်ဖို့အတွက်တဧကကိုကျက်သိန်း30နှစ်ဧကရှိတဲ့သူကိုကျက်သိန်း40ပေးပြီးဝေယူခဲ့တယ်လို့သိရပါတယ်အဲ့ဒီမြေအယောင်းဝေစာချုပ်ထဲမှာဥဖိုးတွေနဲ့ဥအောင်မြင့်တို့ကိုအဝေးပြေးကောင်းဝန်ထေကကြိုက်တဲ့မြေနေရာပေ40-60တကွက်စီပေးရမယ်လို့စာချုပ်မှာချုပ်ဆိုခဲ့ပေမဲ့ကောင်းဝန်တည်ဆောက်ပြီးလို့ခုနှစ်နှစ်လောက်ကြာတဲ့ဒီနေ့အချိန်အထိမြေနေရာမရသေးဘူးလို့နင့်နာသူမြေပိုင်ရှင်တွေကနရင်းစရာကိုပြောပါရီအဲ့ဒီအချိန်ကမြေဝေယူခဲ့ရမှာဥအောင်မြင့်စီကလေးနေဧကကို7-30ဥဖိုးတွေစီကလေးတေကကို7-30နဲ့ဈေးနှင်ဝေယူခဲ့ပြီးဥတာလာအောင်စီကလေတေကကိုတော့စာချုပ်မပါပြီးဝေယူခဲ့တယ်လို့သိရပါတယ်။ဥဖိုးသွေနဲ့ဥအောင်မြင့်တို့ရဲ့မြေတွေကိုစာချုပ်စာတမ်းနဲ့ဝေခဲ့ပြီးအရက်သားအစိုးရလက်ထက်မြို့နေအုပ်ချုပ်ရေးမှူးဥရေးမြတ်သိန်းအပါအဝင်ရက်ွက်အုပ်ချုပ်ရေးမှူး9ယောက်တို့ရဲ့လက်မှတ်ရေးထိုးပြီးတော့စာချုပ်ရှုပ်ဆိုခဲ့တာဖြစ်တယ်လို့သိရပါတယ်။အဲ့ဒီအဝေးပြေးကားဂိတ်ကို2016ခုနှစ်ကစတင်တည်ဆောက်ခဲ့ပြီး2018ခုနှစ်မှာပြီးစီးခဲ့တယ်လို့သိရပါတယ်။ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့ပါမယ်။ကရှင်ပြည်နယ်ဗမော်မြို့နယ်ထဲမှာဇူလိုင်လ7ရက်နေ့မနေ့ညကစပြီးည9နာရီကနေမနက်9နာရီအတွင်းအပြင်းမထွက်ကြဖို့စစ်ကောင်စီတပ်ကအမိန့်ထုတ်ထားတယ်လို့ဒေသခံတွေစီကနေသိရပါဗျ။ပြီးခဲ့တဲ့ဇူလိုင်လ3ရက်နေ့ကနေစပြီးကရှင်လွတ်လပ်ရေးတပ်မတော် KIA ဌာနချုပ်ရှိတဲ့လိုင်စာမြို့အနာကနန်းဆန်ရံဖက်မှာစစ်ကောင်စီတပ်နဲ့ KIA တို့စစ်ရေးတင်းမာနေတဲ့အချိန်မှာစစ်ကောင်စီတပ်ကအခုလိုအမိန့်ထုတ်ပြန်လိုက်တာဖြစ်တယ်လို့ဒေသခံတွေကပြောပါဗျ။ဗမာမျိုးစစ်ဆောင်စခန်းတွေစီကိုလေညာဖက်လမ်းပေါ်မှာတွေ့တဲ့သူတွေကိုအကုန်လုံးဖမ်းပြီးရှေ့တန်းပို့မေးလို့စစ်သားတွေကချင်းချောက်တဲ့အနေနဲ့လာပြောတယ်လို့လေစစ်ဆောင်စခန်းမှာနေတဲ့သူတွေကပြောပါရီလက်ရှိမှာတော့စစ်ကောင်စီတပ်ဟာနန်းဆန်ရဖက်ကိုဗမာမျိုးအပြင်မန်စီမျိုးနေနန်လင်းပါမုံတင်းပါမြို့တီကုံလော်စာရီဒေသတွေဖက်ကနေတော်လန်းကရောကာလမရီဘော်ကပါစစ်ကြောင်းအလိုက်စစ်သားတွေတွားနေကြတယ်လို့ဒေသခံတွေကပြောပါရီ
ไล่จับเป็กูทุสิสเนเดสกังสีสิจังริกูดอพงเย่นาโลรีมังเย่แลนด์ช่างมาเกียร์ยี่ดัดริกาจ้าเพื่อไต่ขึ้นไปดินี่ที่ไต่เวริบยันทันเนเดลุติยาบารีปีเกเรตันิงกุนวินิกานิบิโรมาดองเซนสุจีเน่ทายดูดิยาวุนจิโชเล่พีนางเอชายวุนจิเล่พีเต้ดงปรามูวินายโรดวิสงเกเรโลสกังสีเปียววินยาดูบุชโชจอมีทวงาดิงนี่มาดิบิวเปียวสุไลบารีจินดูท้ายนายงานเยทุกที่อาบุญยี่เจ้าเนี่ยนางงานใจบุญยี่ชิดดูรถตมปราบุญนางงานเราเนี่ยมานางงานโอ้ตั้งยังไงเนี่ยบอกผู้ยันนี่มาเอาสีลาลาสีมาเนี่ยนางงานเด็กอะไรนี่มาเปลี่ยนเลยดูกำลังสุจินเดลี่ด้วยส่งกันลาสีมาเนี่ยตัวที่ฟูอัดนี่เอาเช่นด้วยส่งเอาไว้ใช่ปะเนี่ยด้วยส่งที่งานเราจินดูก็ต้นนายก็เห็นที่ท่าเราดอกจามยันมาเลยนี่เอาเช่นเรื่องอะไรด้วยส่งนะเช่นปะเลยเรื่องอะไรด้วยส่งเนี่ยด้วยท้ายในงานใจวันนี้เนี่ยแหละตู้สุนีจีเนี่ยเช่นที่เรื่องอะไรสุนีก็รับเช่นปะเลยผู้อื่นนี่เอาเช่นด้วยส่งเรื่องอะไรสุนีรับเช่นเดียวสุนีจะได้ยูโรจันทร์รู้ตาตีใจมุติชีพเอาจันทร์รู้ที่มีบ้านที่เนี่ยด้วยเนี่ยจะยาวรอทำมาสุดที่เนี่ยตาจะมาอีกองหมดจะด้วยชีพอะไรเนี่ยอาเซียนในงานชายวุ่นจีมีอาซีเว็บเวกูจุฬาลัทธิ์สตีเอเนียกาซาบีอินโดนีเซียในงานจาการ์ตามิวมาเจนปานิยามาอายิงาซีเวรีอัดายเนมานางเงโกรปาวินควินมาพิวทาวูโลติยาวารีเนมานางเงมาสิตกาอาณาเต็งบีเรนเอาไปอาเซียนทัยตีซีเว็บเวรีมาเนมากูเชนเลททาเกราบาสกังสีกังสาวบุชโอมุนีมีเอาไลฮาอาณาเต็งบีเรนเอาในท้องนักเศรษฐกุลในอิปริลามาอินโดนีเซียในงานกุลายาบีอาเซียนกังสาวรีชิมาปงตบตุนีเซียงอายะกุไลน่าอากาวเทพอบามีสบีกดีปีทาเคบารีเอริตบตุนีเซียงอายะกุอากาวเทพอสังเวคเครามชิโลเมียมาอีฮาอาเซียนในงานรีอัตเวสุติช่างลูกเชนบีพิเศษยาคณีรามูอาเซียนอีปงแมทเทตีอาเซียเวเปรีมาเชนเลคันดาเคียราพิบารีอเลจาอุกทากาโมริยาในงานตาวันยูเกเรชิงะปีลีอามาพิเศษในงานเดลูอะคูอินโดนีเซียในงานอเลจาอุกทาพิลาซิมาลีจะส่งตัวตุเตลารามชิเตบาบูอาเซียนในงานชายวุ่นจีเบรตโนมาสุริกาโกนายตุชงเชิงแก้มุนเนตาพิเศษบทจูซามิส่วนใครมาเรียนยิ่งเชยบรอมายามามาฮอบุลูปีเกเรประกาศเดียวจากเฮบารีนริซาราเดินทานากาดิสินเดินเต็นเซมูริการอดีลาบาบีนาริริมาลีทุชาเรตเดินเวโกเซปีเต็นเซปีดอมาบาจำารุนริซาราการทุลเวเนตเดินเวโก www.narinzara.com วิญญาณจิชูนายดูพิสบอยูจูเนตเทเลกราดูมาลีวิญญาณจิชูนายมานรินทรายกตังโกจิชูอาเปเคเรด้วยจีซูเดมารีอาลุงเจมาชุยแลนจาบาดิชิน